မမဒီမိုကရက်တစ်ကွန်ဆန် PDCE ကြောင်ညာချက်ပြည့်စုံမှာမြန်မာပြည်တွင်ပြည်စုံဆွေးနွေးရေးများပေါ်ပေါက်လာ၏။ငင်းချမ်းရေးနှင့်အမျိုးသားပြန်လည်စည်းလုံးညီညွတ်ရေးဒေါ်အောင်ဆန်းစုကြည်၏ခေါင်းဆောင်မှုများအားလုံးကိုကျွန်မတို့မမဒီမိုကရက်တစ်ကွန်ဆန် PDC အဖွဲ့ကြီးမှလိုက်လဲစွာထောက်ခံပါသည်။မမဒီမိုကရက်တစ်ကွန်ဆန် PDC သည်ဒေါ်အောင်ဆန်းစုကြည်၏မြန်မာပြည်ငင်းချမ်းရေးပန်ကြားချက်နှင့်ကျမတို့ BDC အနေဖြင့်ဒေါ်ဆန်းစုကြည်၏ခေါင်းဆောင်မှုနှင့်သူမ၏ရည်ရွယ်ရာပန်းနိုင်ဖြစ်သောငင်းချမ်းသောတာယာသောတိုးတက်သောမြမပီကြီးတိဆောက်၏ကြိုးပမ်းမှုကိုတက်ဆွမ်းသမျှဝိုင်းဝန်းအကောင့်ထည့်ဖော်သွားမည်ဖြစ်ပါသည်။မမဒီမိုကရက်တစ်ကွန်ဆန် BDC နှင့်တရားမျှတမှုကိုလိုလားသောကမ္ဘာသူကမ္ဘာသားများသည်မြန်မာနိုင်ငံတွင်နိုင်ငံရေးကျင်းသားများအလုံးလွတ်မြောက်ရေးနှင့်ငင်းချမ်းရေးပြန်လည်တည်ဆောက်မှုကိုမနာမနေဆောင်ရွက်သွားမည်ဖြစ်ပါれ။ထို့သို့ဆောင်ရွက်မှုများကိုဗမာဒီမိုကရက်တစ်ကွန်ဆန် BDC အနေဖြင့်ဒေါ်ဆန်းစုကြည်ဦးဆောင်မှုအောက်တွင်မမိတ်မတုံဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါれ။ထို့သို့လှုပ်ဆောင်မှုများကိုဗမာဒီမိုကရက်တစ်ကွန်ဆန် BDC အနေဖြင့်ဒေါ်ဆန်းစုကြည်ဦးဆောင်မှုအောက်တွင်မမိတ်မတုံဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါれ။ပြည်သူများအကျိုးစီးပွားအတွက်တော်၎င်းငင်းချမ်းရေးအတွက်တော်၎င်းဒေသတွင်တည်ငြိမ်ရေးအတွက်တော်၎င်းဒေါ်ဆန်းစုကြည်၏ခေါင်းဆောင်သောကျွန်ုပ်တို့ခေါင်းဆောင်များသည်ယုံကြည်ချက်အပြည့်ခိုင်မာသောဆုံးဖြတ်ချက်များစွာဖြင့်ဘဝကိုမြှောက်နှံလျက်မြန်မာပြည်တွင်ပြည်ဆောင်ဆွေးနွေးရေးများမှတဆင့်မြန်မာပြည်အကျိုးကိုဆောင်ရွက်လျက်ရှိပြီးထိုပြည်ဆောင်ဆွေးနွေးရေးဒိုင်ယာလော့များသာလျှင်မြန်မာပြည်အတွက်အကောင်းဆုံးရလဒ်ဖြစ်ပါလိမ့်မည်ကျွန်ုပ်တို့ဗမာဒီမိုကရက်တစ်ကွန်ဆန် BDC နှင့်တရားမျှတမှုကိုလိုလားသောကမ္ဘာသူကမ္ဘာသားများအားလုံးအနေဖြင့်တိုးတက်တည်ငြိမ်သောတာယာသောဒီမိုကရေစီပြည်ထောင်စုမြန်မာနိုင်ငံတော်ကြီးတည်ဆောက်ရေးကိုမုန်ချမသွေဆောင်ရွက်နိုင်မည်ဟုယုံကြည်ပါသည်ဗမာဒီမိုကရက်တစ်ကွန်ဆန်အနေဖြင့်ကမ္ဘာသူကမ္ဘာသားများအားလုံးကိုမြန်မာနိုင်ငံတွင်တွဲဆောင်ဆွေးနွေးပွဲများမှတဆင့်အမျိုးသားပြန်လည်စည်းလုံးညီညွတ်မှုများပေါ်ပေါက်လာစပါစေရန်ဝိုင်းဝန်းကူညီထောက်ခံကြပါရန်တောင်းဆိုလိုက်ပါသည်။ဗမာဒီမိုကရက်တစ်ကွန်ဆန် BDC အနေဖြင့်တွဲဆောင်ဆွေးနွေးပွဲဒိုင်ယာလော့ကတာလျင်အမျိုးသားပြန်လည်စည်းလုံးညီညွတ်ရေးအတွက်အကောင်ဆုံးသွားရလန့်ဖြစ်သည်ဟုယုံကြည်ပါသည်။ကျွန်ုပ်တို့အနေဖြင့်ဤကဲ့သို့ဒိုင်ယာလော့တာလျင်မြန်မာပြည်အတွက်အကောင်ဆုံးဖြစ်သည်ဟုရွေးချယ်ရသည်မှာကျွန်ုပ်တို့တွင်ခိုင်မာသောအကြောင်းပြချက်များရှိပါသည်မြန်မာပြည်ရေးစဉ်စားရာတွင်ကျွန်ုပ်တို့အနေဖြင့်ပထမအချက်မြန်မာပြည်သူပြည်သားများ၏ကောင်းစားရေးအကျိုးစီးပွားဒုတိယအချက်အနေဖြင့်အတိတ်သမိုင်းသင်ခန်းစာများတတိယအချက်အနေဖြင့်မြန်မာပြည်၏ပထဝီအနေထားတည်ရှိမှုနိုင်ငံရေးစတုထအချက်အနေဖြင့်ကမ္ဘာနိုင်ငံရေးလက်ရှိအခြေအနေစာဒီလိုကိုထည့်သွင်းစဉ်းစားပါသည်ပထမဦးစွာမြန်မာပြည်သူများ၏ကောင်းစားရေးစဉ်းစားရာတွင်မြန်မာပြည်ကြီးသည်လွတ်လပ်ရေးစတင်ရရှိကလေးကပြည်တွင်းစစ်ကြောင်၎င်းတိုင်းပြည်ကောင်းဆောင်များ၏အကျင့်ပြတ်ခြားစားမှုနှင့်စီးပွားရေးခန့်ခွဲမှုညံ့ဖျင်းမှုတိုင်းပြည်အားတကားပိတ်စီးပွားရေးစနစ်ကျင့်သုံး၍အထူးကြံတဦးလည်းစီးပွားရေးစနစ်ကျင့်သုံးမှုကြောင့်၎င်းစစ်စရိတ်အလွန်အကျွံသုံးဆွဲမှုကြောင့်၎င်းထို့ကြောင့်တိုင်းလေသမားများအထင်အဆုံးဖြစ်ပြီးလေသမားအလုသမားများ၏ဘဝမှာအလွန်မင်းဆိုးရွားစွာကြက်တဲလျက်ရှိပါသည်ပြည်သူများ၏ဘဝမှာအလွန်အထင်လျက်ရှိပြီးတိုင်းပြည်၏တဘာဝတယံဇာတများကြွယ်ဝသလောက်ပြည်သူများမှာအလွန်မင်းဆင်းရဲလျက်ရှိပါသည်ပြည်သူများ၏ဘဝမှာအလွန်မင်းအထင်လျက်ရှိပြီးတိုင်းပြည်၏တဘာဝတယံဇာတများမှာကြွယ်ဝလျက်ရှိပြီးပြည်သူများမှာဆင်းရဲမွတ်တေလာပါလေပြည်သူများမှာကျန်းမာရေးပညာရေးစီးပွားရေးလူမှုအဆင့်တန်းများမှာအလွန်ပင်နှိမ့်ချလျက်ရှိပြီးတိုင်းပြည်မှာကမ္ဘာဖွံ့ဖြိုးမှုအလွန်ညံ့သောတိုင်းပြည်ဖြစ်နေပါသည်မြမပြည်သည်အလွန်ပင်လက်နာခံစားလျက်ရှိသောကြောင့်ကျွန်ုပ်တို့အားလုံးအနေဖြင့်ကျွန်ုပ်တို့၏ရည်တည်ချက်များကိုပြန်လည်သုံးသပ်ရမည်ဖြစ်ပါလေဤကဲ့သို့ပြန်လည်သုံးသပ်ရာတွင်မဟောတထာဇက်တော်လာတတရားစီရင်ခန်းကိုပြန်လည်သတိရလျက်
ကျွန်ုပ်တို့မြန်မာနိုင်ငံရေးကိုသက်ဆိုင်သူများသည်မိမိကိုယ်ကိုဘလူးမလောသို့မဟုတ်မိခင်ရင်းလောကုသောမိဘကိုပြန်လည်ပြီးကိုယ်တိုင်မိလျက်သုံးသက်ဆင်ခြင်ပြီးမိခင်ရင်းပိသားသောစိတ်ဓာတ်မွေးလျက်တိုင်းပြည်ဆက်လက်ဆောင်ရွက်ကြပါရန်တတိပေးလိုပါတယ်ကျွန်ုပ်တို့မြန်မာပြည်အားတိုးတက်သာယာသောတိုင်းပြည်တည်ထောင်နိုင်ဖို့ဆိုရင်ကျွန်ုပ်တို့အားလုံးနေဖြင့်တိုင်းပြည်အကျိုးရှိရှိသောဘုံတည်ရည်ချက်တစ်ခုကိုလိုအပ်ပါသည်မြန်မာပြည်ဤပထဝီနိုင်ငံရေးကိုစဉ်းစားရတွင်မြန်မာနိုင်ငံသည်တရုတ်လာအိုစ်ထိုင်းနှင့်ဘင်္ဂလားဒေ့ရှ်အိန္ဒိယနိုင်ငံတို့နှင့်နနမိတ်ချင်းဆက်ဆက်လျက်ရှိပါသည်မြန်မာပြည်၏အရှင်းနှင့်အရှင်းမြောက်ပိုင်းတွင်တရုတ်ပြည်နှင့်ဆက်ဆက်လျက်ရှိပြီးတရုတ်ပြည်သည်မြန်မာပြည်မှတဘာဝနှင့်လူသားအရင်းမြစ်များကိုအသုံးချဖို့ရန်အချိန်အခါအခွင့်ကောင်းကိုစောင့်လျက်ရှိပါသည်ပထဝီအနေထားတည်ရှိမှုအရာနိုင်ငံရေး၏ထင်ရှားသောဥပမာမှာတရုတ်ပြည်နှာစည်းခြင်း၏အကျိုးတရားမှုဖြစ်သောတရုတ်ပြည်အစိုးရ၏ကလေးတယောက်သာယူရသော one child policy ဖြစ်ပါတယ်ဒီဝါဒကြောင့်မြန်မာပြည်မှာဆင်းရဲသားများအထူးသဖြင့်ဆင်းရဲသူမြန်မာအမျိုးသမီးများမှာဆိုးရွားစွာအကျိုးတရားမှုကိုခံစားနေရပါတယ်ထို့ဆင်းရဲသောမြန်မာအမျိုးသမီးများမှာဇနီးမယားသို့မဟုတ်လင်ကြီးတွင်များကိုပတ်စံပြီး၍ဝယ်ယူနေသောလူကုန်ကူးသူများ၏တားကောင်အဖြစ်ကြားရောက်ပြီးအစမတန်းများပြသောတရုတ်များအတွက်အတင်းအဓမ္မလိန်ကြီးကျုံများအဖြစ်ပြန်လည်ရောင်းစားခြင်းခံရပါလေထို့အမျိုးသမီးများမှာပုံမှန်လိုလိုနှိပ်စက်ညှဉ်းပန်းခြင်းရိုက်နှက်ခြင်းလိန်ပိုင်းဆိုင်ရာစော်ကားခြင်းများကိုထိုရက်ဆက်သောတရုတ်အမျိုးသားများနှင့်၎င်းတို့၏ဆွေမျိုးများ၏လက်ဝယ်၌လိန်ကုန်ကူးဆောင်ရွက်နေသူများ၏လက်ဝယ်၌လိန်ကုန်ကူးသူများ၏လက်ဝယ်၌ခန်းစားနေကြရပါတယ်ကျွန်တော်တို့ဒီမြန်မာပြည်မှာဆရာနာရှင်စနစ်ကိုတွန်းလှန်ပြီးဒီမိုကရေစီရရှိရေးလူ့ခွင့်ရရရှိရေးတရားဝင်စုံမုံမှုများကိုဆောင်ရွက်လျက်ရှိနေစဉ်တစ်ချိန်တည်းမှာပဲကျွန်တော်တို့အနေဖြင့်တရုတ်ပြည်၏တဖြည်းဖြည်းနဲ့တိတ်တဆိတ်ကြုံပြုမှုကိုသတိရှိရမည်မြန်မာပြည်စီးပွားရေးမျက်နှာစာကိုကြည့်လျင်စီးပွားရေးလုပ်ငန်းအများစုကိုတရုတ်စီးပွားရေးလုပ်ငန်းရှင်များကဆရာနာရှင်အဆက်ဆက်၏မြန်မာသားပေးမှုဖြင့်မြန်မာပြည်စီးပွားရေးကိုချုပ်ကန့်ထားလျက်ရှိပါသည်အကယ်၍တရုတ်ကတရုတ်အစိုးရမှ၎င်း၏မြန်မာပြည်စီးပွားရေးလုပ်ငန်းများကိုချုပ်ကန့်ကစားလိုက်ပါကမြန်မာပြည်စီးပွားရေးလုပ်ငန်းများမှာရပ်တန့်သွားဝယ်ရှိပြီး၎င်းမှတစ်ဆင့်အကျိုးဆက်အဖြစ်အစားအသောက်ရှာပါမှုငွေကြေးအကျပ်တည်းစီးပွားရေးပြဿနာများကြုံတွေ့လာဝယ်ရှိပါသည်ထို့ချင်းနေများသည့်တရုတ်ပြည်၏မြန်မာပြည်စီးပွားရေးအပေါ်ကိုလိုနီပြုမှုများကိုခေါလောင်တီသတိပေးလျက်ရှိပါလေ။တချို့သတင်းများအရမြန်မာပြည်အစိုးရသည်တရုတ်အားမြန်မာပိုင်ကျွန်းတချို့ကိုတရုတ်ရေတပ်တရုတ်စောင့်ကြည့်ရှုအစီအစခန်းအဖြစ်အသုံးပြုခွင့်ပေးထားသည်ဟုသောသတင်းများပေါ်ထွက်လာခဲ့ပါလေ။ဒါ့အပြင်တရုတ်ပြည်သည်ဒန်းဝေပိုင်လိုင်းကိုမြန်မာပြည်အနောက်ပိုင်းရခိုင်ပြည်တို့တရုတ်ပြည်သို့တင်ပို့ရန်အတွက်တိစောက်လျက်ရှိပြီး၎င်းပိုက်လိုင်းများမှတဆင့်မြန်မာပြည်၏တဘာဝတန်းဝင်များကိုတင်ပို့မည်ဖြစ်ပါသည်။ဒါအပြင်ထိုးပိုက်လိုင်းများလုံခြုံမှုကိုအကြောင်းပြပြီးစွန့်အင်ဆာလောင်မသိနေသောတရုတ်စစ်တပ်သည်မြန်မာပြည်သို့အချိန်မီဝင်ရောက်လာနိုင်ပါသည်။ကျွန်ုပ်တို့အနေဖြင့်မြန်မာပြည်လုံခြုံရေးအားတရုတ်စစ်တပ်သစေကြီး၏ချင်းချုံမှုအရှိန်မြင့်တက်လာခဲ့ပါစေသောအကြောင်းအရာမှာတရုတ်ပြည်စစ်တပ်သည်မြန်မာနယ်စပ်နှင့်နီးစပ်သောဒေသများတွင်အခြေတဝိုက်၌စစ်စခန်းများအသစ်များတိစောက်လာသည်ဟုသောသတင်းမှားများကြောင့်ဖြစ်ပါသည်ထို့ပြင်တောင်တရုတ်ပင်လယ်၌ရှိသောလက်ရှိဖြစ်လျက်ရှိသောတရုတ်ပြည်နှင့်နယ်အိမ်နီးချင်းများ၏ separately ကျွန်းစုပိုင်ဆိုင်မှုအငင်းပွားမှုများအပေါ်တရုတ်ပြည်၏ရန်လိုအနိုင်ကျင့်သောသဘာဝဖြင့်၎င်းထက်အားနည်းပြီးတင်းငယ်သောတိုင်းပြည်များအပေါ်တုံ့ပြန်မှုများကိုကြည့်ရှုလျင်သိရှိနိုင်ပါသည်ကျွန်ုပ်တို့အနေဖြင့်တရုတ်ပြည်၏မြန်မာပြည်အပေါ်သဘောထားအမှန်ကိုသတိကြီးစွာထားရမည်မှာကျွန်ုပ်တို့၏တာဝန်ဖြစ်ပါသည်ဘမဒီမိုကရက်တစ်ကွန်ဆန် PDC နှင့်မြန်မာပြည်သူပြည်သားများအနေဖြင့်တရုတ်ပြည်နှင့်ကောင်းသောအင်ဒီချင်းကောင်းများအဖြစ်ရည်တည်လိုပါသည်ဒီချိန်ထဲမှာပဲကျွန်ုပ်တို့အနေဖြင့်
ထိုးဝေးနေခြင်းများသည်ရန်သူဖြစ်လာနိုင်သည်ကိုသတိပြုသင့်ပါသည်မြန်မာပြည်၏အနောက်ဘက်ဒေသရှိအိန္ဒိယနိုင်ငံကိုကြည့်လျင်ကမ္ဘာအကြီးဆုံးဒီမိုကရေစီတိုင်းပြည်ကြီးသည်ဒီမိုကရေစီထက်သူ၏ကိုကျိုးစီးပွားရေးကိုသာပို၍အလေးထားသည်ကိုတွေ့ရပါသည်အိန္ဒိယ၏အရှိကြီးမူဝါဒအရ၎င်းသည်သူ၏တမိုင်းကြောင်းပြန်ဘက်ဖြစ်သောတရုတ်တို့၏မြန်မာပြည်အပေါ်စွန့်မှုမှုကိုအင်အားချိန်ဝင်ရှာညှိရန်သာစိတ်ဝင်စားကြပါသည်မြန်မာပြည်၏အရှိတ်ကိုကြည့်လျင်လေလာအိုစ်နိုင်ငံနှင့်ဆက်ဆက်လျက်ရှိပါသည်မူရစ်စေဝါမှောင်ခိုခြင်းမူရစ်စေဝါထုတ်လုပ်သောစက်ရုံများနှင့်လက်နက်ခိုင်းများဖြင့်ပြည့်နှက်လျက်ရှိသောမြန်မာပြည်အရှိတ်ပိုင်းသည်ကမ္ဘာမူရစ်စေဝါအများစုထွက်ရှိရာဒေသဖြစ်ပြီးကျွန်ုပ်တို့အားရာစီရွေလေတရုတ်ဘိစ်ပွဲများအားပြန်လည်မြင်အောင်လှုပ်ဆောင်ရည်ရှိပါသည်မြန်မာပြည်၏အရှိပိုင်းနှင့်အရှိတောင်ပိုင်းကိုကြည့်လျင်ဒုက္ခသည်စခန်းများ၌၎င်းရွှေပြောင်းအလုဒမားများအားအဖြစ်ထိုင်းစက်ရုံများ၌ဇီးပေါ်သောအလုဒမားအဖြစ်နေထိုင်လျက်ရှိသောမြန်မာများသည်ထိုင်းအာဏာပိုင်များနှင့်ထိုင်းလုံရှင်တို့၏မတရားလုပ်ရမှုများပေါ်ခါစီခံရရှိပါသည်အသက်မပြည့်သေးသောမြမယောက်ျားကလေးများနှင့်မိန်းကလေးများကိုလိန်ကျေးကျော်အလုပ်သမားများနှင့်ကလေးအလုပ်သမားများအဖြစ်ရောင်းစားခံရသည်ကိုသိရှိရပါသည်မြမပြည်အနောက်ဘက်ကိုကြည့်လျင်လည်းမြမပြည်သည်ဘင်္ဂလားဒေ့ရှ်နှင့်နိုင်ငံမိတ်ချင်းဆက်စပ်လျက်ရှိပါသည်ထိုနိုင်ငံသည်မြမပြည်လေးပုံတစ်ပုံသာရှိတော်လည်းလူဦးရေမှာမြမပြည်လေးစားရှိပါသည်စည်ရင်မွက်တည်မှုနိုင်ငံရေးမတည်ငြိမ်မှုများနှင့်ဘာသာရေးအစွန်းရောက်မှုများကြောင့်ထိုဒေသကြီးအခြေအနေမှာပေါက်ကွဲရန်စောင့်မျှော်လျက်ရှိသောချိန်ကြိုင်ပုံကြီးဖြစ်ပြီးကမ္ဘာလုံးဆိုင်ရာနှင့်ဒေသဆိုင်ရာအကျိုးစီးပွားကိုထိခိုက်လာနိုင်ပါသည်မြန်မာပြည်၏အကျိုးကိုလည်းပို၍ထိခိုက်လာနိုင်စေပါသည်အဘဲကြောင့်ဆိုသောလူဦးရေအဆမတန်များပြားလျက်ရှိသောဘင်္ဂလားဒေ့ရှ်နိုင်ငံမှလူမျိုးများသည်မြန်မာနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်နေထိုင်ခြင်းကြောင့်ထိုဘင်္ဂါလီလူမျိုးမွတ်စလင်များနှင့်ဒေသခံရခိုင်ဗုဒ္ဓဘာသာများအကြားလူမျိုးရေးဘာသာရေးနေမြေပိုင်ဆိုင်မှုရည်ကြည်မှုတင်းမာမှုများပေါ်ပေါက်လာနိုင်ပါသည်ကမ္ဘာကုလသမဂ္ဂကိုကြည့်လျင်လေ UN သည်စက္ကူကြားတစ်ကောင်သာဖြစ်၍အစွဲမရှိသည်ကိုတွေ့ရပါသည် UN သည် American England ပြင်သစ်တရုတ်နှင့် Russia တို့၏ရှင်းမောင်း၌အစွဲကျူးသောကြားတပွဲဘာမှဆွတ်ဆောင်နိုင်ခြင်းမရှိပါတရုတ်နှင့်ရုရှားတို့သည်အင်အားချိန်ဝင်ရှာဟင်းမှုများကိုသာပြုလုပ်နေကြပါသည်သူတို့သည်အမြဲတမ်းလိုလိုအမေရိကန်အင်္ဂလန်ပြည်သစ်တို့၏ကျူးစားအထုတ်မှုများကိုအင်အားချင်းနေအောင်ကုလသမဂ္ဂလုံခြုံရေးကောင်စီ၌ဗီဒီယိုအာဏာသုံးခရက်လှုပ်ဆောင်နေရရှိပါသည်ကမ္ဘာနိုင်ငံရေးကိုကြည့်မယ်ဆိုရင်အမေရိကန်နိုင်ငံသည်မြန်မာဒီမိုကရေစီရေးကိုပါဇက်ကသာထောက်ခံနေတော်လဲသူတို့အနေဖြင့်မြန်မာနိုင်ငံသည်ရင်းနှံတက်မြောက်ပေါ်၌မတည်ရှိသောကြောင့်လက်တွေ့မလုပ်ဆောင်ပါကျွန်ုပ်တို့ဘာမဒီမိုကရက်တစ်ကွန်ဆန် BDC အနေဖြင့်အမေရိကန်၏ညနာကြီးအားဟင်းပတ်ပါမှုများကိုမြန်မာပြည်နှင့်လိဗျားနိုင်ငံအရေးကိုနှိုင်းယှဉ်တင်ပြခြင်းပါသည်လိဗျားအချက်တဲတွင်နိုင်ငံတကာမိသားစုသည်လီဗျားတိုက်ခံအမျိုးသားအတွင်ကုပြောင်းရေးကော်မတီအားလီဗျား၏အတွင်ကုပြောင်းရေးအစိုးရအဖြစ်တနည်းအတွင်အသိမှတ်ပြုခဲ့ပါသည်ထို့အပြင်ထို့အတွင်ကုပြောင်းရေးအစိုးရအားစီးပွားရေးစိတ်ဓာတ်ရေးစည်ရေးအကူအညီများကိုခဏအတွင်ပေးပြီးဝင်ရောက်ကူညီခဲ့တာကိုကြည့်လျင်လီဗျားနိုင်ငံသည်ရင်းနှံတိုက်ကြီးအပေါ်တွင်တည်ရှိခြင်းများဟုယူဆနိုင်ပါသည်မြန်မာပြည်အခက်အခဲကိုကြည့်လျင်နိုင်ငံတကာမိသားစုသည်တွန်ဆန်းစုကြည်ခေါင်းဆောင်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုလွန်ခဲ့သော20နှစ်ကလေးကအသိမှတ်ပြုခဲ့သင့်ပါလေ။ထို့သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်သည်1990ရွေးကောက်ပွဲတွင်အပြတ်သက်အနိုင်ရခဲ့သောကြောင့်ဖြစ်ပါသည်။ထို့အပြင်အထွေထွေနီလာခံကြီးမှ1990ရွေးကောက်ပွဲရလဒ်အားအသိမှတ်ပြုရင်းနှင့်ပြစ်ဆုံဆင်းနစ်မှုများကိုအမျိုးသားပြန်လည်တင်မြှင့်ရေးဆုံးဖြတ်ချက်များကိုနှစ်စဉ်ချမှတ်ခဲ့တော်လဲလက်တွေ့လှုပ်ဆောင်မှုများကိုကုလသမဂ္ဂသို့မဟုတ်ဥရောပသမဂ္ဂသို့မဟုတ်နေတိုးနိုင်ငံများလှုပ်ဆောင်ခဲ့ခြင်းမရှိပါ
၎င်းနိုင်ငံများအားလုံးသည်ယနေ့အချိန်ထိလက်တွေ့မပွားသောချူတာသောစကားများဖြင့်သာထောက်ခံလျက်ရှိပါသည်ထို့သောဘာမဒီမိုကရက်တစ်ကွန်ဆန် PDC နှင့်မြန်မာပြည်သူပြည်သားများသည်ကံကောင်းစွာဒွန်ဆန်းစုကြည်ကဲ့သို့သောခေါင်းဆောင်ကိုရရှိထားပြီးကျွန်ုပ်တို့အနေဖြင့်ဒွန်ဆန်းစုကြည်၏ပြည်သားသောဒီမိုကရေစီရရှိရေးလှုပ်ဆောင်မှုအမျိုးသားပြန်လည်တင်းမြဲရေးလှုပ်ဆောင်မှုသူမ၏မြန်မာပြည်၌လူခွင့်ရေးနှင့်တရားဝင်စုမှုရေးလှုပ်ဆောင်မှုများကိုလိုက်လဲဝမ်းမြောက်စွာထောက်ခံပါသည်ဒွန်ဆန်းစုကြည်ကကျွန်ုပ်သည်တွဲဆောင်ဆွေးနွေးရေးအတွက်ဖြစ်သည်ကျွန်ုပ်သည်အမျိုးသားပြန်လည်တင်းမြဲရေးအတွက်ဖြစ်သည်ဟုပြည်သားစွာပြောဆိုပြီးသူမ၏တွဲဆောင်ဆွေးနွေးရေးနှင့်အမျိုးသားပြန်လည်တင်းမြဲရေးအပေါ်သဘောထားကိုဖော်ပြထားပါလေ။ဒါအပြင်ဒွန်ဆန်းစုကြည်မှအမျိုးသားပြန်လည်တင်းမြဲရေးအတွက်လူတိုင်းပေါ်ပေါင်းဆောင်ရွက်ရန်အရေးကြီးပုံကိုပြောကြားရာတွင်ကျွန်ုပ်တို့အားလုံးသည်ရည်မှန်းချက်ပန်းနိုင်ကိုရောက်ရှိရန်အတွက်အားလုံးပူးပေါင်းပါဝင်ဆောင်ရွက်ရမည်ဟုပြောခဲ့ပါသည်။ဒါအပြင်လူတစ်ယောက်သည်တွဲဆောင်ဆွေးနွေးခြင်းကိုယုံကြည်လျင်အလျှော့အတင်းအပေးအယူကိုလည်းယုံကြည်ရမည်ဟုပြောကြားပြီးသူမအနေဖြင့်အလျှော့တင်းလို့ရင်အစင်တင်းဖြစ်ပုံကိုပြောခဲ့ပါလေ။ဒါ့အပြင်ဒွန်ဆန်းစုကြည်မှာအမျိုးသားပြန်လည်တင်းမြဲရေးအတွက်လူတိုင်းပူးပေါင်းဆောင်ရွက်ရန်မှာအရေးကြီးပုံကိုပြောကြားရာတွင်ကျွန်ုပ်တို့အားလုံးသည်ရည်မှန်းချက်ပန်းနိုင်ကိုရောက်ရှိရန်အတွက်အားလုံးပူးပေါင်းဆောင်ရွက်ရမည်ဟုပြောခဲ့ပါသည်။ဒါ့အပြင်ဒွန်ဆန်းစုကြည်မှာအမျိုးသားပြန်လည်တင်းမြဲရေးအတွက်လူတိုင်းပူးပေါင်းဆောင်ရွက်ရန်အရေးကြီးပုံကိုပြောကြားရာတွင်ကျွန်ုပ်တို့အားလုံးသည်ရည်မှန်းချက်ပန်းနိုင်ကိုရောက်ရှိရန်အတွက်အားလုံးပူးပေါင်းဆောင်ရွက်ရမည်ဟုပြောခဲ့ပါသည်။ဒါ့အပြင်လူတစ်ယောက်သည်တွဲဆောင်ဆွေးနွေးခြင်းကိုယုံကြည်လျင်အလျှော့အတင်းအပေးအယူကိုလည်းယုံကြည်ရမည်ဟုပြောကြားပြီးသူမအနေနဲ့အလျှော့အတင်းလုပ်ရန်အစဉ်သေးဖြစ်ပုံကိုဖော်ပြခဲ့ပါသည်။ဒါ့အပြင်ဒွန်ဆန်းစုကြည်ကမြန်မာပြည်၌ငင်းချမ်းရေးရရှိရန်အတွက်သူမအနေဖြင့်လက်နက်ခိုင်ပြိပခများအားလုံးဆုံးသက်ပြီးငင်းချမ်းရေးရရှိရန်အတွက်သူမအနေဖြင့်အရာရာကိုဆောင်ရွက်ရန်အသင့်မှာပဲဟုပြောကြားခဲ့သည်ကိုကြည်ချင်းဖြင့်မြမပြည်အပေါ်သဘောထားကိုထင်ရှားစွာမြင်နိုင်ပါသည်။ထို့အပြင်ဗမာဒီမိုကရက်တစ်ကွန်ဆန် PDC အနေဖြင့်မြမပြည်အစိုးရကိုမြမပြည်၏ခက်ခဲပြဿနာအားငင်းချမ်းစွာဖြေရှင်းရန်အတွက်ဒေါ်ဆန်းစုကြည်ခေါင်းဆောင်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နှင့်ပြဆောင်ဆွေးနွေးရန်တိုက်တွန်းလိုပါတယ်။ဤကဲ့သို့ပြုလုပ်ခြင်းသည်မြမပြည်အတွက်အကောင်းဆုံးနည်းလမ်းဖြစ်ပြီးအမျိုးသားပြန်လည်တင်းမြဲရေးအတွက်ပါတားရွှေ့ဦးထမ်းလာသည်ကိုတွေးရသောဖြည့်ရှင်ခြင်းမျိုးဖြစ်ပါတယ်။ဒါ့အပြင်ကျွန်ုပ်တို့ဘာမဒီမိုကရက်တစ်ကွန်ဆန် PDC အနေဖြင့်ဦးသိန်းစင်အစိုးရအားလေးနက်စွာတိုက်တွန်းနှိုးဆော်လိုသည်မှာ၁နိုင်ငံရေးကျင်းသားများအားလုံးကိုချွန်းချက်မရှိပြန်လှုပ်ပေးရန်၂ဒွန်ဆန်းစုကြည်နှင့်တွဲဆောင်ဆွေးနွေးပြီးအမျိုးသားပြန်လည်တင်းမြဲရေးကိုဖော်ဆောင်ရန်၃အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နိုင်ငံရေးပါတီအဖြစ်ရည်တည်ပိုင်ခွင့်ကိုအသိမှတ်ပြုရန်၄2008အခြေခံဥပဒေအုပ်ချုပ်ပုံကိုအားလုံးလက်ခံနိုင်သောဥပဒေအဖြစ်ပြန်လည်ပြုပြင်ပေးရန်၅လက်နက်ကိုင်ပြိပခများအားရပ်တန့်ပေးရန်၆ငင်းချမ်းရေးကိုရရှိအောင်ဆောင်ရွက်ရန်၇စင်ရမွေးတည်မှုဇွန်လဲအောင်ဆောင်ရွက်ရန်၈လွတ်လပ်စွာစီယုံခွင့်ကိုပေးရန်၉လွတ်လပ်စွာဖော်ပြခွင့်ကိုပေးရန်၁၀လွတ်လပ်စွာအသိအဖွဲ့ဖွဲ့ခွင့်ကိုပြုရန်၁၁လွတ်လပ်သောသတင်းမီဒီယာကိုခွင့်ပြုရန်၁၂လွတ်လပ်သောတရားစီရင်မှုစနစ်ကိုခွင့်ပြုရန်၁၃အရာဝတီမြစ်တီအားကယ်ဆယ်ရန်၁၄ပညာရေးအဆင့်တန်းများမြင့်တင်ရန်နှင့်စံငါစီးပွားရေးဖွံ့ဖြိုးတိုးတက်ရေးလှုပ်ဆောင်ပေးပါရန်တောင်းဆိုအပ်ပါသည်။ဗမာဒီမိုကရက်တစ်ကွန်ဆန် BDC အနေဖြင့်88မျိုးဆက်ကျောင်းသားခေါင်းဆောင်များတွဲဆောင်ဆွေးနွေးရေးငြိမ်းချမ်းရေးအမျိုးသားပြန်လည်တင်းမြဲရေးနှင့်အရာဝတီမြစ်ကိုကယ်တင်ရန်ဆောင်ရွက်မှုများကိုအပြည့်အဝထောက်ခံကြောင်းကြေညာအပ်ပါသည်။ဦးမိုးပြည့်စုံသောသတင်းချက်လက်များကိုသိရှိလိုပါကwww.btcbama.org website night ဝင်ရောက်ကြည့်ရှုနိုင်ပါရဲ့ရှင်ကျေးဇူးတင်ပါတယ်